မင်္ဂလာပါရှင်ကျမတို့ရဲ့ channel ကနေအားလုံးပြန်လဲကြိုဆိုလိုက်ပါတယ်ဒီတစ်ခေါက်တင်ဆက်ပေးသွားမယ့်အကြောင်းအရာကတော့နိုဝင်ဘာလတတိယပတ်နဲ့တတိယပတ်တွေအတွင်းမင်္ဂလာပင်လယ်အော်မှာလေးဖီအားနဲ့ရဝုံမုံတိုင်းများစက်တိုင်းဖြစ်လာနိုင်မွေးရှိတဲ့အကြောင်းအရာကိုတင်ဆက်ပေးပါမယ်ဖြစ်ပေါ်လာနိုင်မဲ့လေးဖီအားနဲ့ရဝုံမုံတိုင်းများအခြေအနေထိုင်းပင်လယ်ကွေးဘက်မှဝင်လာတဲ့လေဝေလို
English Nangan, Ken Yurango, Udi, Yuilayanajau, Easy MWF Ne, GFS More, Jutin Kamen Chadwima, Lila Yabari. GFS More Garo, Novemala Nase Yenima, Noted Lipi Ane Yawon, Mong Nidalon Pianai Dijau, Yania Duyabari. Bebe Ayago, Udi, Yuilayanami, Balao Ati, Akanga Namesurara, Matinai de Babu. မြန်မာနိုင်ငံအပေါ်တက်ရောက်နိုင်သည့်မိုးလေဝသအခြေအနေများဒီအခြေအနေတွေကြောင့်နောက်လာမယ့်9ရက်နဲ့10ရက်အတွင်းမြန်မာနိုင်ငံနေရာအနှံ့မိုးရွာသွန်းနိုင်ပြီးရခိုင်ပြည်နယ်ချင်းပြည်နယ်မကွေးတိုင်းစကိုင်းတိုင်းမန္တလေးတိုင်းရှမ်းပြည်နယ်နဲ့ကချင်ပြည်နယ်တွေမှာနေရာအလိုက်မိုးများနိုင်ပြီးမြန်မာနိုင်ငံတောင်ပိုင်းဒေသတွေမှာတော့မိုးအထင်အရင်ရွာနိုင်ခြေရှိကြောင်းတွေ့ရပါတယ်အပင်းနာစစ်မှုတွေကျ